မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ထမအောင်ဆုံးဖျံသခင်ရဲ့ကြည်တော်ကိုချီးမွမ်းပါれခက်ခဲသည့်အခြေအနေများမှအောင်မြင်ခြင်းတို့ဆိုတဲ့ကောင်းခြင်းနဲ့ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး1အငယ်8ကနေ17ကိုဆင်ခြင်သွားခြင်းပါလေအငယ်30မှာထိုဘုရားသခင်သည်ငါတို့ကိုထိုများလောက်ကြီးစွာသောသေပြီးမှကယ်လွတ်တော်မူပြီယခုလည်းကယ်လွတ်တော်မူသေး၏ကျွန်တော်ယုံကြည်သူတွေအနေနဲ့ခက်ခဲတဲ့အခြေအနေတွေကနေဘလို့အောင်မြင်စွာရှောက်လန်းသွားရမလဲဆိုတာကိုရှင်ပေါ်လူဘဝကနေဒီနေ့ဆင်ခြင်ခွန်အားယူသွားခြင်းပါလေသူအားဖြင့်လူစားတိကန့်တတ်ချက်တွေကိုကြော်လွန်ပြီးတော့ရှင်တန်ဖို့ခက်ခဲတဲ့အခြေအနေတွေကိုကြော်လွားအောင်မြင်နိုင်ပုံကိုဆင်ခြင်သွားဖို့ပဲဖြစ်တယ်ကျွန်တော်ယုံကြည်သူတွေအနေနဲ့ဆင်းရဲဒုက္ခတွေ့နေရတဲ့အချိန်ခက်ခဲတဲ့အခြေအနေတွေမှာအဲ့ဒီအခြေအနေတွေကိုတုံ့ပြန်ဖို့အတွက်ဆန့်ကျင်ဘက်သဘောဆောင်တဲ့နည်းလမ်းနှစ်ခုရှိပါတယ်တချို့လူတွေအတွက်ဒီမျောလင့်မထားတဲ့အခြေအနေအခက်ခဲကြောင့်စိတ်နှုံးထဲမှာခါတိမှုကိုခံစားသွားရပြီးတော့ဘုရားခင်ကိုလည်းအပြစ်တင်သွားခြင်းနဲ့အတူကိုရောနဲ့ဆက်ဆံရေးတွေကလည်းပြတ်တောက်သွားတတ်ပါတယ်။ယုံကြည်ခြင်းကင်းမဲ့ပြီးတော့လုံးဝဝေးကွာသွားနိုင်ပါလေ။တချို့လူတွေအတွက်ကတော့အခက်အခဲတွေနဲ့ကြုံတွေ့နေရပေမဲ့လည်းဘုရားခင်နဲ့ပူပြီးတော့မှနိကခိုင်မာတဲ့ဆက်ဆံရေးစီကိုရောက်သွားတတ်ပါလေ။သူတို့အတွက်ကတော့ဘုရားခင်ရဲ့ချစ်ခြင်းမြတ်တာကဝန်းရနေပြီးတော့ဘုရားခင်ရဲ့တည်တန့်ခိုင်မြဲတဲ့တကူအားဖြင့်အတ္တတာရဲ့စိန်ခေါ်မှုတွေကိုဖြတ်ကျော်သွားဖို့ဘုရားသခင်ရဲ့တဘာဝလွန်ဆွမ်းရည်တွေကနေပြောမှခွန်အားကိုဘလို့အသုံးပြုသွားရမလဲဆိုတာကိုနားလည်လာပါတယ်။ရှင်ဘောလူအတွက်ခက်ခဲတဲ့အခြေအနေတွေဆိုတာကသူ့အတွက်စိမ့်နေတဲ့အရာတွေတော့မဟုတ်ပါဘူး။အငယ်ရှစ်မှာဆိုရင်သူခံရတဲ့ဆင်းရဲခြင်းကအသက်တောင်မလွတ်နိုင်ဘူးလို့ထင်ရတဲ့အထိဖြစ်ခဲ့ပါတယ်။မခံနိုင်လောက်အောင်အတိုင်းထက်အလွန်လေးတဲ့ဆင်းရဲဒုက္ခကိုတွေ့ကြုံရတဲ့အကြောင်းကိုသူပြောခဲ့ပါတယ်အငယ်ကိုးမှာတော့ဒီဆင်းရဲဒုက္ခတွေဆိုတာကမိမိရဲ့ဇာတိကိုယုံကြည်ကူးစားမှုမပြုဘဲနဲ့ဘုရားသခင်ကိုပဲယုံကြည်ကူးစားဖို့ပဲဖြစ်တယ်ဆိုတာကိုဖော်ပြထားခဲ့ပါတယ်နောက်ပိုင်းကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး၄အငယ်၈ကနေ၉မှာတော့သူ့အနေနဲ့အမျိုးမျိုးသောဆင်းရဲနောက်ဆက်ခြင်းကိုခံရပေမဲ့လည်းအကျိုးနယ်ခြင်းကိုမရောက်ဘူးဘလို့မှမကြံစည်တတ်တော့ပေမဲ့လည်းစိတ်မပြတ်ဘူးညင်းစေခြင်းခံရပေမဲ့လည်းဆုံးရှုံးခြင်းမရှိဘူးအောက်ကိုလဲခြင်းခံရပေမဲ့လည်းဆုံးရကိုမရောက်လို့ဆိုခဲ့ပါတယ်ကိုရင်သူဩဝါဒစာဒုတိယဆောင်အခန်းကြီး7အငယ်23ကနေ29မှာဆိုရင်ထောင်ထဲမှာအကျဉ်းချခံရခြင်းတွေတေဘေးနဲ့အကျဉ်းချင်းတွေ့ကြုံရခြင်းတွေအယိုက်ခံရခြင်းတွေကြောက်ခဲနဲ့အပြစ်ခံရခြင်းတွေသင်္ဘောပြက်ခြင်းတွေဓမြအတိုက်ခံရခြင်းတွေအချင်းချင်းဒုက္ခပေးတာတွေတခြားသူတွေကဒုက္ခပေးတာတွေညီအကိုလိုဟန်ဆောင်တဲ့ဘေးအမျိုးမျိုးအစာရေစာလိုအပ်တဲ့ဒုက္ခအဝတ်မရှိတဲ့ဒုက္ခဘေးအမျိုးမျိုးကိုကြုံခဲ့ရတဲ့အကြောင်းကိုဖော်ပြထားပါတယ်ဆိုတော့ရှင်ဘောလူဟာဘုရားသခင်ရဲ့အမှုတော်ကိုဆောင်ရွက်ခဲ့တဲ့အချိန်မှာသူဟာပရိပက္ခဘောင်းဆုံဒုက္ခဘောင်းဆုံအစမပြတ်ရင်ဆိုင်ခဲ့ရပါတယ်ဘုရားသခင်အပေါ်မှာအဒီအခက်အခဲတွေကြားတဲ့ကနေပြီးတော့မှသစ္စာရှိစွာအမှုတော်ဆောင်ခဲ့တဲ့ပေါ်လူစီကနေဘရောမှာအခက်အခဲတွေကိုဘလို့ကင်တွေဖြည့်ရှင်းသွားရမလဲဆိုတာကိုကျွန်တော်တို့ယုံကြည်သူတွေသင်္ကန်းစာတွေအများကြီးရယူသွားနိုင်ပါတယ်ဆိုတော့ကျွန်တော်တို့အတွက်လူစားတိခံနိုင်ရေးကန့်တတ်ချက်ထက်ကြော်လွန်တဲ့အခြေအနေတွေဆိုတာဘာဖြစ်မလဲကျွန်တော်အားလုံးခက်ခဲတဲ့အခြေအနေတွေအားလုံးကိုရင်ဆိုင်ခဲ့ရဘူးမှာပါအခုအချိန်မှဆိုရင်စနစ်ဆိုးကြောင့်ခက်ခဲတဲ့အခြေအနေတွေကိုတနေ့ထက်တနေ့ပိုးရောမှာတိတိတတ်တာခံစားနေရတာဖြစ်တယ်အဲ့ဒီတော့စိန်ခေါ်မှုတွေနဲ့ပြည်နေတဲ့ဆက်ဆံရေးတွေရံပြုတ်ခံနေရခြင်းတွေဒါမှမဟုတ်ပညာရေးအခက်ခဲညှင်းပယ်ခံရတာတွေကြံဆုံးမှုတွေနဲ့ရင်ဆိုင်နေရတာတွေမတရားတဲ့အမိန့်အာဏာတွေအားလုံးဒီခက်ခဲတဲ့အခြေအနေတွေထဲမှာပါဝင်နိုင်ပါတယ်ခက်ခဲပြီးတော့တော်တော်နဲ့မပြီးနိုင်တဲ့အခြေအနေတစ်ခုကိုခံရနိုင်ဖို့အတွက်လည်းဖြစ်နိုင်ပါတယ်ကျွန်တော်စုံစမ်းစစ်ဆေးခံရတာတွေဟာရုပ်ပိုင်းဆိုင်ရာနာကျင်မှုယောဂတစ်ခုခုလည်းဖြစ်နိုင်ပါလေ
ဆိုတော့ခက်ခဲတဲ့အခြေအနေတွေကြောင့်ကိုယ့်ရဲ့ကန့်သတ်မှုရှိတဲ့လူစားတီကိုကြော်လွန်ပြီးတော့အောင်မြင်ခြင်းရယူဖို့ဘယ်လိုလုပ်သွားကြမလဲဘယ်လိုပဲဖြစ်ဖြစ်အခက်အခဲတွေဘယ်လိုပဲရှိနေပါစေဘုရားသခင်ကကျွန်တော်တို့ဟာပြဿနာကိုကင်တွယ်ဖြေရှင်းဖို့အတွက်သွေးဆောင်မှုကိုအလျှော့ပေးသွားမယ့်အစားဘုရားသခင်ရဲ့ခွန်အားကိုအားကိုးစီလိုပါတယ်ခရစ်တော်ရဲ့တကူအားဖြင့်ခက်ခဲတဲ့အခြေအနေတွေကနေပြီးတော့မှအောင်မြင်စွာရင်ဆိုင်ပြီးကျွန်တော်တို့အတွက်ငြိမ်သက်ခြင်းပျော်ရွှင်ခြင်းကိုမဆုံးရှုံးစေဘဲသခင်ယေရှုခရစ်တော်အားဖြင့်ပြန်လည်ရရှိနိုင်ပါတယ်ကျွန်တော်ကသခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံတဲ့အခါမှာတန်ရှင်သောဝိညာဉ်တော်ကိုအသက်တာမှာရရှိထားကြပါတယ်အထက်မှာအသက်ရှင်နေတဲ့ခရစ်တော်ရဲ့ဦးဆောင်မှုကိုခံယူခြင်းအားဖြင့်ကျွန်တော်တို့လူရဲ့လုံနံစွမ်းထက်ကြော်လွန်ပြီးတော့ခက်ခဲတဲ့အရာတွေကိုအောင်မြင်စွာကြော်လွားသွားနိုင်ပါတယ်ယောဟန်အခန်းကြီး14အငယ်16မှာတမန်တော်ကိုပြတဲ့ဝိညာဉ်တော်ဖြစ်တဲ့တပါးသောဥပစ္စစရာကိုကျွန်တော်နဲ့အတူအစင်မပြတ်တည်နေစေဖို့ပေးထားပြီးပြီဖြစ်တဲ့အတွက်ဘုရားသခင်ကကျွန်တော်ရဲ့အသက်တာအားဖြင့်ခရစ်တော်ရဲ့အသက်တာကိုအသက်ရှင်စေနေပါတယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်တော့ကျွန်တော်အခက်အခဲအားလုံးကိုခံနိုင်ရည်ရှိစွာရင်ဆိုင်ပြီးတော့ကြော်လွားအောင်မြင်သွားဖို့ခွန်အားအားလုံးဟာကျွန်တော်ရဲ့အထက်မှာတည်ရှိနေပြီဖြစ်တယ်။အဲ့ဒါကိုဘယ်လိုတွေ့ကြုံကြရမလဲဆိုတာလက်တွေ့အသက်တာမှာသင်ယူသွားဖို့ပဲဖြစ်တယ်။ရှင်ပေါလုကဧဖက်အခန်းကြီး6အငယ်30မှာဆိုရင်သခင်ယေရှုခရစ်တော်အားဖြင့်တကူတော်အရှင်အားဖြင့်ခိုင်ခန့်ခြင်းရှိဖို့ပြောထားပါတယ်။နောက်တိမောသေဩဝါစာဒုတိယဆောင်အခန်းကြီး2အငယ်1မှာလည်းပဲယေရှုတော်အားဖြင့်ခိုင်ခန့်ခြင်းရှိဖို့ဆိုထားပြန်ပါတယ်။ဖိလိပ္ပိအခန်းကြီး4အငယ်73မှာဆိုရင်ငါကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတွေကိုတတ်နိုင်တဲ့အကြောင်းကိုပြောထားပြန်ပါလေဆိုတော့လိုအပ်တဲ့အခါတိုင်းကျွန်တော်တို့အထဲမှာအသက်ရှင်နေတဲ့ဝိညာဉ်တော်အားဖြင့်အခက်အခဲကိုအောင်မြင်စွာကြော်လွားသွားနိုင်တဲ့တကူးကိုလက်တွေ့အသုံးပြုသွားနိုင်ပါလေခရစ်တော်ရဲ့တန်နိုင်ခြင်းစွမ်းအားတွေကိုကျွန်တော်တို့အုံနောက်အသည့်အားဖြင့်သိထားတာထက်အခက်အခဲတွေလက်တွေ့ကြုံလာတဲ့အခါမှာအသက်တာမှာခရစ်တော်ကိုအမိပြုခြင်းအားဖြင့်လက်တွေ့တုံ့ပြန်သွားနိုင်မှာဖြစ်တယ်ကျွန်တော်တို့မှာအခက်အခဲတွေကိုရင်ဆိုင်ဖို့လူစားတိခွန်အားနဲ့ယင်ဆိုင်ဖို့မတတ်နိုင်တာနဲ့အများဘုရားသခင်ကိုအမှန်အားကိုးလာတဲ့အခါမှာခရစ်တော်ရဲ့တကူဟာကျွန်တော်အထက်ကနေတဆင့်စီးဆင်းနေတဲ့အကြောင်းကိုကျွန်တော်လက်တွေ့သိလာနိုင်ပါတယ်ဒါပေမဲ့ဒီအရာကကျွန်တော်လူစားတိအလိုအားဖြင့်ရရှိနိုင်တဲ့အရာမဟုတ်ဘဲနဲ့ဘုရားသခင်ရဲ့အလိုတော်နဲ့အညီသာဖြစ်တယ်ဒါကြောင့်ဘုရားသခင်ရဲ့အလိုတော်အတွင်းမှာအကန့်အသတ်နဲ့ရှိနေပြီးတော့ကျွန်တော်တို့လူအပ်တာတကူကောင်းဆံမှုဖျားတရားမဲ့တဲ့ရည်ရွယ်ချက်ပန်းတိုင်တွေကိုပြီးမြောက်သွားစေဖို့အတွက်တော့ဘုရားသခင်ရဲ့တကူတော်ကိုကျွန်တော်တို့အသုံးမပြုနိုင်ပါဘူးဘုရားသခင်ကသူ့ရဲ့အလိုတော်အတွင်းမှာကျွန်တော်တို့လှုပ်ဆောင်ဖို့ခွန်အားကိုပေးထားပါတယ်ဥပမာအနေနဲ့ဘုရားသခင်ကကျွန်တော်တို့အသက်တာအတွက်သူ့ရဲ့အလိုတော်နဲ့အညီလှုပ်ဆောင်ဖို့ကျွန်တော်တို့ကိုခေါ်တဲ့အလုပ်ကိုလှုပ်ဆောင်စေမှာဖြစ်တယ်ကျွန်တော်တို့မတရားဆက်ဆံခံရတဲ့အခါမှာတောင်းနာကြီးစိတ်နဲ့မကြည်မနှက်ဖြစ်နေမယ့်အစားမှန်ကန်တဲ့အရာကိုအမြဲလှုပ်ဆောင်ဖို့ကျွန်တော်ကိုဘုရားသခင်ကခွန်အားပေးလာနိုင်ပါလေဒီခက်ခဲတဲ့အခြေအနေတွေမှာကျွန်တော်လူအားနဲ့ချက်ကပုံပြမကြီးမားထင်ရှားလာပါလေဒီလူလောကကမာမာနနဲ့လူတက်နိုင်စွမ်းကိုတန်ဖိုးထားကြပြီမလဲဘုရားသခင်ကနှိမ်ချခြင်းအသက်တာကိုတန်ဖိုးထားပါလေရှင်ပေါလုကကောရိန္သုမှာရှိတဲ့ယုံကြည်သူတွေကိုကောရိန္သုဩဝါဒစာပရမတ်ဆောင်အခန်းကြီး2အငယ်3ကနေ4မှာပြောထားတာကသင်တို့နဲ့ငါအတူရှိနေတဲ့အခါအားနေခြင်းအလွန်ကြောက်ရွံ့တုန်လုံခြင်းနဲ့အတူရှိနေခဲ့တယ်။ကောရိန္သုယုံကြည်သူတွေရဲ့အသက်တာနဲ့ပတ်သက်ပြီးတော့ယုံကြည်ခြင်းဟာလူပညာအဖြစ်မတည်ဘဲနဲ့ဘုရားသခင်ရဲ့တကူတော်အဖြစ်တည်စေဖို့ပေါလုရဲ့စကားပေါလုရဲ့ဒေသနာဟာလူပညာနဲ့ရှင်နဲ့ဖျားယောင်းတဲ့စကားနဲ့အတူရှိနေတာမဟုတ်ဘဲနဲ့ဝိညာဉ်တော်ရဲ့နမိတ်လက္ခဏာတကူနဲ့အတူရှိနေတဲ့အကြောင်းကိုဆိုခဲ့ပါလေ။ကျွန်တော်တို့မှာလူခွန်အားမရှိတဲ့အခါမှာဘုရားသခင်ရဲ့တကူတော်ကိုလက်တွေ့ခံစားနိုင်ပါလေ။ရှင်ပေါလုကပဲကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး7အငယ်9ကနေ10မှာပြောထားခဲ့တာကခရစ်တော်ရဲ့တကူကသူ့အထင်းမှာကျင်းဝတ်မဲ့အကြောင်းသူ့ကိုယ်မှာအားနည်းခြင်းအဖြစ်ကိုဝမ်းမြောက်တဲ့စိတ်နဲ့သူဝါကျွမ်းနေမယ်။ဒါကြောင့်ခရစ်တော်ကြောင့်ခံရတဲ့အားနည်းခြင်း၊ကဲ့ရဲ့ခြင်း၊ဆင်းရဲခြင်း၊ညှင်းဆဲနှိပ်စက်ခြင်းကြတိစွာဒုက္ခဝေဒနာကိုခံရခြင်းတွေကိုသူနှစ်သက်တဲ့အကြောင်းကိုဆိုခဲ့ပါတယ်။ဘာကြောင့်လဲဆိုရင်သူဟာအာနေခြင်းရှိနေတဲ့အခါမှာတကူနဲ့ပြည့်စုံလျက်ရှိတယ်လို့ဆိုခဲ့ပါတယ်။ပေါလုဟာသူအာနေတဲ့အချိန်တွေမှာဘုရားသခင်ရဲ့တဘာဝလွန်မြင့်မြတ်တဲ့စွမ်းအင်ကိုတွေ့ကြုံခံစားနိုင်ပြီးတော့
အောင်ပွဲကိုရယူဖို့အတွက်ခွန်အားကိုဖြစ်စေပါလေ။ဘုရားသခင်ကကျွန်တော်တို့ယုံကြည်သူတွေရဲ့ဘဝမှာကြီးမားတဲ့စုံစမ်းစစ်ဆေးမှုတစ်ခုကိုတွေ့ကြုံစေတဲ့အခါအဲ့ဒါကကျွန်တော်တို့အထဲမှာလှုပ်ဆောင်နေတဲ့သူ့ရဲ့ကြီးမားတဲ့တကူတော်နဲ့သူ့ရဲ့တည်မြဲတဲ့ခွန်အားကိုတင်ယူဖို့အတွက်အခွင့်အရေးတစ်ခုပဲဖြစ်တယ်။ဘဝရဲ့ခက်ခဲတဲ့အခြေအနေတွေကိုရှောင်ဖို့မကြိုးစားပါနဲ့။ရှောင်ဖို့ကြိုးစားခဲ့မယ်ဆိုရင်ဘုရားသခင်ရဲ့တဘာဝလွန်တဲ့လှုပ်ဆောင်မှုအစွမ်းတတ္တိတွေကိုကျွန်တော်တို့တွေ့ကြုံခံစားရဖို့အတွက်လွဲချော်သွားပါလိမ့်မယ်။ဆိုတော့ဘုရားသခင်ရဲ့လှုပ်ဆောင်မှုတကူကိုယုံကြည်သူတိုင်းရနိုင်ပါတယ်။တခါတလေကျွန်တော်တို့ရဲ့သိငဲ့တယ်လို့ထင်ရတဲ့အခြေအနေတွေအတွက်ဘုရားသခင်ကဂရုစိုက်နေတယ်ဆိုတာယုံကြည်ဖို့ခက်ခဲတတ်ပါတယ်။ဒါပေမဲ့ဘုရားသခင်ကကျွန်တော်တို့ကိုကျွန်တော်တို့ရဲ့ခရစ်ယာန်အသက်တာမှာသိငဲ့တာပဲဖြစ်ဖြစ်ကြီးမားတဲ့အရာကိုတွေ့ရတာပဲဖြစ်ဖြစ်ကြာရှုံးသွားစီလိုခြင်းမရှိပါဘူးရှင်ပေါလုကအေဖက်အသင်းတော်ကယုံကြည်သူတွေကိုအေဖက်အခန်းကြီး1အငယ်19မှာယုံကြည်သောငါတို့၌ပြတော်မူသောအလွန်ကြီးလှစွာသောတကူတော်ကအပေမြားလောက်ကြီးတယ်ဆိုတာကိုသူတို့ရဲ့ဉာဏ်မျက်စိကိုလင်းစေဖို့ဆုတောင်းနေတဲ့အကြောင်းကိုဟောပြောခဲ့ပါတယ်တကူတော်ဟာကျွန်တော်တို့လှုပ်ဆောင်တဲ့အတွက်ကြောင့်ရရှိတာမဟုတ်ဘဲနဲ့ဘုရားသခင်စီကစုကျေစုပဲဖြစ်တယ်ကိုတော်ကျွန်တော်တို့နဲ့အတူရှိနေခြင်းကကျွန်တော်တို့အနေနဲ့အခက်အခဲတွေကိုရှောင်ရှားသွားခြင်းလို့မဆိုလိုပါဘူးဒါပေမဲ့လည်းကျွန်တော်တို့ကိုထောက်ထားခြင်းအပြင်ကိုတော်ကဒီအခက်အခဲတွေကြားတဲ့ကနေပြီးတော့မှကျွန်တော်နဲ့အတူရှိနေပြီးတော့ထောက်ပံ့ပေးနေခြင်းပဲဖြစ်တယ်ဆိုတော့ကျွန်တော်ဘဝမှာဘုရားသခင်ရဲ့စွန့်အားကိုဘယ်လိုထပ်ပေါ်စေမလဲကျွန်တော်အနေနဲ့အခုအညီလုံးဝမဲ့နေချောင်းကိုကိုကိုအတိအမှတ်ပြုရမယ်ဘုရားသခင်နဲ့အတူကြီးထွားရင်ကျက်လာတဲ့ဘုရားသခင်ရဲ့သားသမီးတယောက်ရဲ့နှိမ့်ချမှုကိုဘုရားသခင်ကတန်ဖိုးထားပါလိမ့်မယ်ဘုရားသခင်ရဲ့ဂရုဏာအပေါ်မှာပဲလုံလုံလည်လည်အမိပြုတ်လိုက်ရမှာဖြစ်တယ်။မဖြစ်နိုင်တဲ့အခြေအနေတွေမှာမှန်ကန်တဲ့အရာကိုပဲလှုပ်ဆောင်ဖို့ကျွန်တော်ကိုခွန်အားပေးနေပြီးတော့ကောင်းတဲ့အချက်တွေကိုကျွန်တော်ရဲ့အသက်တာမှာပြင်းမြောက်စေဖို့အတွက်ကိုတော်ကိုမှန်မှန်ကန်ကန်အားကိုးရမယ်။ဘုရားသခင်ကသူပြောတဲ့အတိုင်းလုပ်မယ်ဆိုတာကိုယုံကြည်ပါ။ဖိလိပ္ပိအခန်းကြီး၄အငယ်၁၉မှာကျွန်တော်ရဲ့ဘုရားသခင်ဟာဘုန်းအာနုဘော်တော်မှာစံပယ်တော်မူတဲ့စည်းစိမ်ရှိတဲ့အတိုင်းကျွန်တော်တို့အလိုရှိသမျှကိုသခင်ယေရှုခရစ်တော်အပြင်ပြည့်စုံစေတော်မူလိမ့်မှာဖြစ်တယ်။ကိုတော်ကကျွန်တော်တို့ကိုသူ့အပေါ်မှာလုံလုံလည်လည်အားကိုးတဲ့ပန်းတိုင်အထိရောက်စေလိုပါတယ်။ပေါလုကကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး1အငယ်6မှာဆိုထားတဲ့အတိုင်းကျွန်တော်တို့ဟာမိမိကိုယ်ကိုအစင်မကူးစားဘဲနဲ့ဘုရားသခင်ကိုပဲအကျဉ်းမဲ့ယုံကြည်ကူးစားနေဖို့ဖြစ်တယ်။ဒါကကျွန်တော်တို့မှာမျက်ရည်ချခြင်းမရှိစိတ်တကြခြင်းဒါမှမဟုတ်ဆင်းရဲဒုက္ခမရှိဘူးလို့မဆိုလိုပါဘူး။ဒါပေမဲ့ဒီအရာအားလုံးအားဖြင့်ကျွန်တော်ဟာဘုရားသခင်ရဲ့ချစ်ခြင်းမေတ္တာအားဖြင့်ပံ့ပိုးပေးနေတယ်ဆိုတာကိုဆိုလိုနေခြင်းပဲဖြစ်တယ်။ဆိုတော့ခက်ခဲတဲ့အခြေအနေတွေမှာအောင်မြင်ခြင်းကိုရောက်ရှိဖို့ဘုရားသခင်စီကခွန်အားကိုရရှိဖို့အတွက်ခက်ခဲတဲ့အခြေအနေတစ်ခုကိုစဉ်းစားကြည့်ပါ။တစ်ဖက်မှာခါတိတဲ့ရက်ဆက်ကြမ်းကြုတ်တဲ့ဒါမှမဟုတ်အရှုံးပေးလိုက်ရတဲ့အခြေအနေတွေကိုစဉ်းစားကြည့်ပါ။ကိုယ့်ရဲ့နာကျင်စရာအမတ်တရားဖြစ်နေတဲ့အရာတွေနဲ့စိတ်ပျက်စရာတွေကိုကိုတော်ကတတ်တာစေဖို့အဲ့ဒီအခြေအနေတွေကနေရွေးနှုတ်ပေးဖို့သူ့စီကိုနှိမ်ချတဲ့စိတ်နဲ့တောင်းလျှောက်ကြည့်ပါကိုယ့်ရဲ့လူစားတီအားနည်းမှုတွေမတတ်နိုင်တဲ့အဆုံးမှာဘုရားသခင်ရဲ့တကူတော်လှုပ်ဆောင်လာတဲ့အချိန်ကိုမျှော်လင့်ပါကိုတော်ကိုမိခိုအားထားဖို့ဆင်ခြင်ခဲ့တဲ့အချက်တွေကိုလက်ရှိရင်ဆိုင်နေရတဲ့အခက်အခဲဒုက္ခပြဿနာတွေမှာဘယ်လိုအတုံးချသွားနိုင်မလဲမိမိကိုယ်တိုင်လူစားတိအပေါ်မှာအမိပြုပြုမှလှုပ်သွားရမယ်လို့ကိုကိုကိုယုံကြည်နေမဲ့အစားခက်ခဲတဲ့စုံစမ်းစစ်ဆေးမှုတွေမှာဘုရားသခင်ရဲ့ခွန်အားကိုပို့ပြုမှအားကိုးဖို့အတွက်ကိုယ့်ရဲ့အတွေးအမြင်တွေကိုပြောင်းလဲလာဖို့ဘယ်လိုဘာတွေလိုအပ်နေမလဲဒီနေ့ဆင်ခြင်ခဲ့တဲ့နှုတ်ကပတော်တွေတဲကဘယ်နှုတ်ကပတော်ကကျွန်တော်ကိုဘုရားသခင်အပေါ်ပို့မိခိုဖို့တွန်းအားပေးနေသလဲဂျာနာဆင်ခြင်ခဲ့သူအားလုံးခက်ခဲတဲ့အခြေအနေတွေကနေအောင်မြင်ခြင်းကိုရယူသွားနိုင်တဲ့ဘုရားသခင်ရဲ့သားသမီးတွေအဖြစ်ဘုရားသခင်ကဆက်လက်ကောင်းချီးပေးပို့ဆောင်နေပါစေ။အာမင်။ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးဆော်အပ်ပါသည်။